Good thing cha pucha be met thing and zama a don't lure ponyo subshot jail deep only deep only dinner bones and people can go put in a post come my mabita vale put just about for me fine open the bone in the bones let my life no so let me be open on the bame to my dolly cannon the back in the okay one of your name to my dolly cannon the back in the okay tipo ma usen brush tool နဲ့သုံးပြပါမယ်ဒီဘက်မှာတစ်ချက်လေးမဲ့ပုံမှာ brush tool လေးတစ်ခုယူလိုက်မယ်ပေါ့နော်ဒီထဲမှာဥစဉ်ဘိုင်အောင်ထားခြင်းနဲ့ဥစဉ်မှာအပြာအောင်ထားခြင်းအပြာအောင်တစ်ချက်လိုက်ပေါ့နော်ဒီမှာအပြာဝင်းဝိုင်း okay နေလိုက်မယ်ဒီဘက်မှာအပြာအောင်လေးတစ်ချက်ဆွဲလိုက်မယ်ဒီမှာ brush လေးကသေးနေနော်ဥစဉ်တစ်ချက်ဝင်မယ်ဒီမှာဒီ brush side ကိုနည်းနည်းလေးကြီးကြီးလေးလုပ်လိုက်မယ်အဲဒီနောက်နော်အဲဒီမှာဆွဲလိုက်မယ်အပြာလေးပေါ့နော်ဟုတ်ပြီနောက်ကဥစဉ်အဖြူအောင်ယူမယ်ဒီမှာ brush cleaner ဆွဲလိုက်မယ်ဒီမှာအဖြူအောင်လေးဆွဲလိုက်မယ်ပေါ့နော်ဒါဥစဉ်တို့ yo brush tool လေးနဲ့သုံးတာပါအဲ့ဒီ brush tool ရဲ့အောက်မှာဥစဉ်တို့ဒီမှာ mixer brush tool ဆိုတာရှိရနော်ဒီ mixer brush tool ကတော့ဆေးရောင်တွေရောတော့တဲ့အခါမှာပကြီးဆွဲတဲ့အခါမှာသုံးပါလေဒီပုံမှာဥစဉ် check လိုက်ပေါ့နော်ဒီမှာ brush ပုံစံမျိုးစုံရှိတယ်ကိုကြိုက်တဲ့ဟာကိုရွေးပေါ့အကယ်၍ကိုကဒီလက်ရှိဒီထဲမှာပေးတာတွေတင်မကြိုက်သေးဘူးကိုယ်တိုင်ဖန်တီးကျင်တယ်ဆိုရှင်လည်းဖန်တီးလို့ရပါတယ် window ထဲဝင်ပါ window ထဲကနေဥစဉ်ဒီမှာ brush ကိုတစ်ချက်နေလိုက်ပါမယ်ဒီမှာ brush dialog box လေးပေါ်လိုက်ပေါ့နော်ဒီထဲကကိုလိုချင်တဲ့အနေထားကိုရွေးလိုက်ပါဥစဉ်ဒါလေးကိုရွေးလိုက်မယ်ပေါ့နော်ဒီမှာ brush ကလေးတစ်ခုရပြီဒီမှာ setting တွေကိုကိုချိန်ရင်တို့ချိန်လို့ရပါတယ်ကိုစိတ်ကြိုက်ဒါတွေကိုပြောင်းလဲပြီးချိန်လို့ရပါတယ်ကြိုက်ပြီဆိုတော့ဒါဒီ brush ကလေးကိုယူတော့မှာပေါ့နော်ချက်တစ်ပတ် clip ပါဒီမှာ new brush preset ဆိုတော့အဲ့ဒါတစ်ချက် clip လေးပဲနော်ဒီမှာ name ဆိုတဲ့ပေါက်ကလေးတစ်ခုပေါ်လာဒီမှာကိုပေးချင်တဲ့အမည်ပေးဖို့ဥစဉ်ကတော့လောလောကူကူပဲ999လို့ကိုသုံးလုံးလို့အမည်ပေးလိုက်မယ်နော် okay ဆိုနှိပ်လိုက်မယ်ဒါဆိုဥစဉ်တို့ကိုသုံးလုံးအမည်နဲ့ brush ကလေးတစ်ခုရပါပြီဒီဘက်ကဥစဉ်တို့ဒီမှာ brush preset ကိုတစ်ချက်နှိပ်လိုက်မယ်ဒီမှာဆိုဥစဉ်တို့ဖန်တီးထားတဲ့ brush ကလေးကဒီထဲမှာရှိနေပါတယ်ဒီတိုင်းမမြင်အောင်နော်ဒီဘက်ကိုတစ်ချက်လိုက်မယ်ဒီထဲကနေလဲပြီးဥစဉ်တို့ဒီမှာ larger list ဆိုရှင်တော့အဲ့ဒါတစ်ချက်လေးပြလိုက်ပါမယ်ဒါဆိုရင်ဒီ brush နေနဲ့သူ့ရဲ့အမည်တွေပါဒီမှာတွဲပြီးပြထားပါလေဒီမှာ999ဆိုတဲ့ brush ကလေးပေါ့နော်အောက်ဆုံးမှာဥစဉ်ဖန်တီးတာပါဒါဥစဉ်အရင်လောက်ထားတာပေါ့နော်ဒါကိုမလိုချင်တော့ဘူးဖြတ်ချင်တယ်ဒီပုံမှာ select မှတ်မယ် select မှတ်ပြီးဒီအောက်မှာ delete ဆိုရှင်နော် delete ကိုတစ်ချက်လိုက်မယ် okay နှိပ်လိုက်ပါမယ်ပြတ်သွားဒီမှာဒီနောက်ဆုံး brush ကလေးကိုဥစဉ် select မှတ်ပြီးယူလိုက်မယ်နော်ဒီအောက်ဥစဉ်မလိုချင်တော့ဆိုပိတ်တော့ပေါ့နော်တစ်ချက်လေးမယ်ဟိုအောက်မှာ close test ကလို့ဆိုတစ်ချက်လေးလိုက်ရှင်ဒါပိတ်သွားပြီပေါ့ဟုတ်ပြီဒီပုံမှာဥစဉ်တို့ဆွဲကျင်တာဒီမှာဆွဲကြည့်လို့ရတယ်ပေါ့နော်ကိုကဘာယူမလဲဒီမှာအပြာယူမလဲဆိုရင်ဒီမှာအပြာရအောင်ပေါ့နော်ဒီအပေါ်အကွက်ထဲမှာအခုလို့ custom ဖြစ်နေနော် custom မှာဥစဉ်တို့ဒီမှာ drawing ကိုယူတယ် drawing ဆိုတာဒီပုံမှာဒီဆေးရောင်တက်တက်ပဲအောက်ကဆေးရောင်တွေမပါဘူးဒီမှာဥစဉ်တစ်ခုဆွဲပြမယ်အဲဒီမှာအပေါ်မှာဥစဉ်တို့ခုဆွဲတဲ့အရောင်တက်တက်ပဲပေါ်လာတယ်ဒီအောက်ခံအရောင်နဲ့မရောဘူးပေါ့နော်ဒီ drawing ကအောက်မှာဒီမှာဆို what ဆိုရှင်နော် what ဆိုတာကဒီအောက်ခံအရောင်နဲ့ခုဆွဲတဲ့ဟာနဲ့ရောမှာခုဥစဉ်တို့ယူထားတာအပြာအောင်နော်အပြာအောင်နဲ့ကြည့်လိုက်အပြာအောင်အောက်ခံအဖြူသားနဲ့ရောနေတယ်နော်ဒီမှာဆိုလို့ရှိရင် what မှာလည်း၃မျိုးရှိတယ်ပေါ့နော်ဒီအောက်မှာဆိုရင် very mist ဆိုရှင်နော် very mist ဆိုလို့ရှိရင်တော့ဒီအလွန်ပေါ့နော်အလွန်ကျွန်းတာဒီအောက်ကဆေးတွေနဲ့တသားတဲ့လူလူရောပြလိုက်မှာပေါ့နော်ကိုကြိုက်တာယူလို့ရပါတယ်တစ်ချက်ဒီမှာ click လိုက်မယ်ကိုလိုချင်တဲ့အရာပေါ့နော်ဒီမှာဘာအောင်လိုချင်တယ်ကိုကဒီထဲကအရာတွေမဟုတ်ဒီပကြီးကားချက်ကအရာတွေလိုချင်လို့ရှိရင်ရပါတယ်ဒီအပြင်ဘက်ကိုဒီလိုဆွဲလိုက်တော့ကိုလိုဓာတ်ပုံလေးပေါ်လာတယ်အဲ့တော့ဓာတ်ပုံလေးပေါ်လာကိုလိုချင်တဲ့အရာတစ်ခုဒီမှာတစ်ချက် click လိုက်ပါအော်ဒီမှာ click လိုက်တာနဲ့ဒီ new ထဲမှာဒီကအရာကဒီဘက်ကိုဝင်သွားတယ်ပေါ့နော်ဒါဆို okay နှိပ်လိုက်မယ်ဒီမှာဥစဉ်တို့ဆွဲမယ်ဒီတိုင်းဟိုဒီမှာဒီ brush cycle ကနည်းနည်းသေးနေတယ်မကြီးကျင်သေးတယ်ဆိုရင်ဒီဘက်ကိုတစ်ချက်ဝင်လိုက်နော်ဟိုဒီမှာ site မှာကိုကြီးကျင်တော့ကြည့်ပေါ့ဒီနေ့ကြိုက်လို့ရှိရင်တော်ပြီပေါ့နော်ကဲဒီဘက်လည်းဥစဉ်ဒီမှာဆွဲပြီးတော့ဒီမှာဆွဲလိုက်ပြီနော်ဒီမှာ brush နဲ့အောက်ကစီးတွေနဲ့ရောသွားပြီဆိုကြပါစို့ဥစဉ်ကဒီဘောအရောင်တစ်ခုအလွယ်တကူယူကျင်လို့ရှိရင်လည်းရပါတယ် keyboard ကနေ alt out နှိပ်လိုက်ဒီမှာ brush ကလေးကပုံစံပြောင်းအောင်နော်အဲ့ဒီလိုမျိုးဖြစ်တဲ့ကြောင့် mouse ကိုတစ်ချက်လိုက်ပါဒါဆိုဒီကအသားကိုယူပြီးသွားပြီအဲ့ဒီအသားနဲ့ပေါ်ဆက်ဆွဲလိုက်မယ်ကိုလိုစီရီတော့ပုံမှာလဲကိုလိုမျိုးဆွဲလိုက်မှာပေါ့နော်အကုန်လုံးဒီစေးချစ်တယ်လို့လောက်လိုက်မယ်ဒီကောင်းငင်အရာပေါ့ဟုတ်ပြီဒီပုံမှာဥစဉ်ဒါကျင်းတတ်သွားပြီပေါ့နော်ဒီဘက်ကနေဥစဉ်နေဒဇင်းပေါ်တဲ့ပုံစံမျိုးလုပ်ချင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီဘက်ကနေလဲပြီးတော့ elliptical mark ကိုရွေးထားမယ် elliptical mark ကိုနဲ့ဒီပုံမှာ sound တစ်ခုဝင်လိုက်မယ်ဒါဆိုနေပေါ့ space bar ကိုလက်နဲ့ဖိထားမယ်ဒီတော့ရွှေ့လိုက်ပြီပေါ့နော်ဒီနေလောက်ကြိုက်ပြီဒီထက်မှာဥစဉ်ကနေဆိုတော့အနီအောင်ဖြစ်ရမှာနော်အနီအောင်ဖြစ်ဖို့အတွက်ဥစဉ်တို့ဒီမှာအရင် foreground ကိုအနီအောင်ထားမှာပေါ့နော်ဒီအောင်ကြိုက်ရင်ဒီအောင်မလို့ကိုထားချင်တဲ့အရောင်ထားပါနော်ဥစဉ်ဒီအောင်ထားလိုက်မယ် okay
okay ဆိုတော့ဒီဘက်ကနေပြီး edit ထည့်ဝင်မယ် edit ထည့်ရနေပြီး save ဖြစ်မှာဖြစ်တဲ့အတွက် fail ကိုတစ်ချက်ဝင်လိုက်မယ်နော်ဒီမှာ fail တိုင်းလောက်ပေါက်လေးပေါ်လိုက်နော်ဒီအပေါ်မှာ use မှာကြတော့ foreground color ကိုရွေးထားရမယ် foreground color ဆိုဒီက color ကိုပြောနော်ဒီက color ကိုဒီမှာ foreground color ရွေးပြီး okay နေလိုက်မယ်အော်ဒီထက်မှာဒီမှာနေရဲ့အယောင်ပေါ်လာပြီဒီထက်မှာဦးစင်းထပ်လို့ save ထပ်လို့ရောပြီးဖြစ်မယ်ဘာအောင်ဖြစ်မလဲဆိုလို့ရှိရင်အမဲအောင်လေးနဲ့ဆက်ဖြစ်လိုက်မယ်နော် okay အဲ့တော့အမဲအောင်ရအောင်နော်ဒီဘက်ကနေလို့ဆိုတော့ဒီ brush tool လေးနဲ့အပေါ်ကနေဒီလိုမျိုးဖိရရှင်ဒီနေအမဲအောင်လေးပါအောင်နော်โอเคဒီဘက်ကနေဆွဲလို့ရှင်ဒီကအယောင်လေးပါဒီဘက်မဟုတ်တော့ဒီဘက်ကဒီလိုဖိဆွဲလို့ရှင်အယောင်လေးမပါလို့ပေါ့နော်ဒါကြိုက်သွားပြီဆိုလို့ရှင်တော့ဒီ select ကိုဖြတ်ပါတော့မနော် control D ဆိုတော့ဒီမှာ select ကိုဖြတ်လိုက်ပြီဒါဆိုနေတစ်စင်းဒီမှာပေါ်နေပြီဒါဆိုရင်ဦးဇင်းတို့ဒီ mixer fret ကိုတုံးတက်သွားပါပြီခုတစ်ခါထပ်ပြီးလို့ဦးဇင်းရှင်းပြမှာဒီဘက်မှာဆိုရင် history brush tool တွေကြောင့်ရှင်းပြပေးမှာဒီမှာအောက်မှာဆိုရင် art history brush tool ဆိုတာရှင်နော် art history brush tool ဆိုတာကတော့ဒီပုံလေးကိုပေါ့နော်ပကြီးပုံဖြစ်သွားအောင်လုပ်ထားတယ်အများတော့ပဲသုံးပါတယ်ကိုဒီမှာရွေးလိုက်မယ်နော်ရွေးလိုက်ပြီးတော့ဒီမှာဆိုတေးသေးလေးဖြစ်နေနော်အပေါ်မှာဒီမှာတစ်ချက်ဆွဲချက်ဟောအောက်ကပုံကြီးကဒီဆေးတွေကပြန့်လို့ဟောပေါ့နော်ပကြီးပုံစံမျိုးဖြစ်သွားနော်ဒါကြီးနေသေးတယ်ကြီးနေတာသူ့ကို site ကိုနည်းနည်းလေးကိုကအသေးကြီးပေါ့ဒီမှာသေးလေဆိုရင် site ကိုနည်းနည်းဆွဲကြည့်လိုက်ပေါ့ဒီလိုတအားဆွဲလိုက်ရင်ဒါအပြည့်ဖြစ်မှာနော်အပြည့်ဖြစ်မှာဒီမှာ opacity မှာ short လိုက်မယ်နော်တာကြီး water down လေးမဖြစ်ချင်ဘူးနော်အဲဒီလိုမျိုးလုပ်မှာဆို opacity မှာကိုလိုချင်သူဆွဲလိုက်ပြီးတော့ဒီလိုပကြီးပုံလေးဖြစ်အောင်လုပ်လို့ရတယ်ဟုတ်ပြီဒီမှာ opacity ကိုထပ်ပြီးတော့နည်းနည်း short မယ်30ကနေပြီး15လောက်ကိုဖန် short ပလိုက်မယ်ဒီအပေါ်ပိုင်းကိုလည်းအဲ့လိုမျိုးဆွဲလိုက်မယ်အပေါ်ပိုင်း water down ဖြစ်သွားတာပေါ့ပကြီးပုံစံစေးပကြီးပုံစံမျိုးဖြစ်သွားပြီစီဒီတော့အပေါ်မှာလည်းဒီခုလိုမျိုးပဲဆွဲလိုက်မယ်နော်အဲဒီအပေါ်မှာလည်းနည်းနည်းလိုသေးလေဆိုရင်ထပ်ပြီးတော့ဆွဲလိုက်ပါရိုက်ပါနော်ဒါဆိုဒီငကူပုံပေါ်မှာကိုဦးစင်းတို့လောက်ထားတဲ့လှုပ်ဆောင်ချက်တွေရှိတယ်ပေါ့နော်အဲ့ဒီလှုပ်ဆောင်ချက်တွေကိုပြန်ပြီးတော့ဖြတ်ချင်တယ်ဒီပေါ်မှာဆိုလို့ရှိရင်ဦးစင်း brush tool တွေနဲ့သုံးထားတယ်ဒီမှာဆိုလို့ရှိရင်လည်းအမျိုးမျိုးသုံးထားပါတော့အဲ့ဒီလှုပ်ဆောင်ချက်တွေကိုဖြတ်ဖို့အတွက်ခုနက check လိုက်မယ်နော် check လိုက်ဒီဘက်မှာဆိုရင် history brush tool ဆိုတာရှိနော်အဲ့ history brush tool ကိုရွေးလိုက်ပါမယ်အဲ့ history brush tool ဆိုတာဒီအပေါ်ကလှုပ်ဆောင်ချက်တွေကိုဖြတ်စီးတာပါဒီမှာ site ကနည်းနည်းသေးနေတယ်နော်ဒီမှာ site သေးသေးဆိုမှနည်းနည်းတစ်ချက်ဆွဲကြအပေါ်လှုပ်ဆောင်ချက်ပြက်ငကိုပုံပြက်ပေါ်လာနော်ဒီမှာသေးတဲ့အတွက်သူနည်းနည်းကြည့်မယ် site ကလေးကိုနည်းနည်းကြည့်ကြည့်လေးဆွဲလိုက်မယ်ဒီနေဒီတိုင်းဆိုရင်သူတအားကြီးပုံမှာပေါ်တော့နော်အဲ့ဒါပုံနည်းနည်းလေးပြန်ပြီးတော့ short ကျင်ဒီမှာ opacity မှာသွား short မယ်ဒီမှာ100ကိုနည်းနည်းလေးထပ် short လိုက်မယ်ဒီနေလောက်ဆိုရနော်အဲ့ဆိုအရင်လည်းမပေါ် water data လေးဖြစ်သွားတယ်ပေါ့ CD တော့ကိုဒီမှာအပေါ်ဆွဲလိုက်မယ်ဆိုရင်ဒါ CD တော့ပြန်ပေါ်လာမှာပေါ့ဒါဆိုရင်ဒီဘက်ကပကြီးပုံစံမျိုးလေးဖြစ်သွားတယ်နော်ပုံတူကိုပြန်သွားမယ်ပုံတူထဲမှာငှက်ကလေးရှိတယ်အဲ့ဒီငှက်ကလေးကိုဦးဇင်းတို့ယူမယ်ယူဖို့တော့အရင်ဆုံးဒီဘက်က rectangular mark တူနဲ့ယူပြီးတော့ဆွဲလိုက်မယ်နော်ခြုံမိအောင်ဒီလိုဆွဲလိုက်မယ် slap ဖြစ်သွားရင်နော်ဒီအထက်ကနေဦးဇင်းအနီသားတွေနှုတ်လိုက်လို့ရှိရင်ဒီငှက်ကလေးကျန်မှာပေါ့အဲ့တော့အနီသားနှုတ်မယ်အနီသားနှုတ်ဖို့တော့ဒီဘက်မှာ quick selection tool ရှိ quick selection tool ယူလိုက်မယ်နော်ယူလိုက်ပြီးတော့ဒီမှာ site ကိုလိုချင်တဲ့အနေထားလောက်ပြင်ပေါ့ site ကိုနည်းနည်းကြည့်ကြည့်ထားမယ်နော်ဒီတည်းကနှုတ်မှဖြစ်တော့ keyboard ကနေ alt ကိုလက်နဲ့ဖိတာနော်ဖိလိုက်ပြီးတော့ဒီမှာ click လိုက်မယ်အနီသားတွေကိုနှုတ်လိုက်တဲ့အခါမှာငှက်ကလေးပဲကျန်နော် control X ဆိုတော့ cap လောက်ဖြတ်ယူရမယ်နော်ဒီတဲကိုသွားမယ် control V ဆိုတော့ငှက်ကလေးပေါ်လာပြီငှက်ကလေးကိုကိုရွှေ့ခြင်းတဲ့နေရာလေးဒီမှာရွှေ့လို့ရတယ်ဒီတိုင်းအခြားပုံတွေကိုယူသွင်းတဲ့အခါမှာဒီအနားဆုံးတွေကပြက်ပြက်ပေါ်နေတယ်ပေါ့နော်အဲ့လိုပေါ်နေတဲ့အတွက်ဒါတိတ်မသေးတတ်ဘူးဒီအနားဆုံးလေးတွေမပေါ်အောင်တိတိတက်တက်ဖြစ်သွားအောင်ဆိုရင်ဦးဇင်း blast tool ကိုသုံးရပါတယ်ဒီဘက်မှာတစ်ချက်လိုက်ပါဒီပေါ်မှာ blast tool ဆိုရနော် blast tool လေးနဲ့ဒီအနားဆုံးလေးပုတ်ပြလိုက်မယ်ပေါ့နော်မှာ site နည်းနည်းသေးနေသေးတော့ site လေးကိုနည်းနည်းလေးကြည့်မယ် blast tool ဒီနေကြည့်လိုက်နော်အဲဒီအနားဆုံးလေးတွေကိုငှက်ကအနားဆုံးတွေဒီလိုမျိုးပုတ်ဆွဲလိုက်တဲ့အခါမှာဒီငှက်ကလေးက water dye ဖြစ်ပြီးတော့တေတက်ကလေးဖြစ်သွားလာပေါ့နော်ဒီလူပုံတွေမှာမျက်နှာတွေမှာကြမ်းကြမ်းတန်းတန်းတွေဖြစ်နေလို့ရှိရင်ဒီ blast tool လေးနဲ့ပဲပို့ရပါတယ်ဒါဆိုရင်တေတက်ကလေးဖြစ်သွားတာပေါ့ဒီပုံလေးကိုဇင်မာကို blast tool လေးနဲ့ဒီလိုဆွဲတဲ့ခါမှာတေတက်ကလေးဖြစ်သွားပြီအောက်ကပုံနဲ့တသားတည်းကျသွားပြီပေါ့နော်ရပါပြီခုတခါအဲ blast tool ရဲ့အောက်မှာဆိုရင် short band tool ရှိ short band tool ကတော့ blast tool ရဲ့ဆန့်ကျင်ဘက်ပါ blast tool ကတေတက်ဖြစ်အောင်လုပ်တယ်ဆိုရင် short band tool ကထင်ရှားအောင်လုပ်တာပေါ့နော်အောက်မှာဆိုရင်တော့ smart tool ဆိုတာရှိနော်အဲ smart tool ကိုတစ်ချက်ယူလိုက်ပါမယ် smart tool ကတော့ဘယ်လိုဟာမျိုးလဲဆိုဒီကဆေးသားတွေကိုပြန့်နှံ့သွားအောင်လုပ်တာပါဒီမှာ site ကလေးနည်းနည်းသေးနေတယ်နော်ဒီမှာ site ကိုနည်းနည်းလေးကြည့်ကြည့်ဆွဲလိုက်မယ်နော်ဒီနေ့တော့ဆွဲလိုက်မယ်ဆွဲပြီးတော့ဒီငှက်ကလေးအတောင်လေးကိုဒီလိုမျိုးဆွဲယူလိုက်မယ်အော်ဒီမှာဆေးသားလေးပြန့်သွားတယ်ပြန့်တဲ့အခါဘာနဲ့သွားတူဆိုငှက်ကလေးကတကယ်လေထဲမှာပြန်တန်းနေတဲ့ပုံလေးနဲ့သွားပြီးတော့တူသွားပါတော့အဲဒီလိုမျိုး
အနာဆိုရင်မှသေးလို့ရှိရင်ကိုယ် site ကိုဒီနံပါတ်ကကြည့်အောင်ယူလို့ရတယ်ပေါ့နော်ဒီလိုမကြည့်တဲ့ခါကျတော့ကိုလိုမျိုးဆေးတွေကပြန့်သွားတာငှက်ကလေးကပြန်တန်းနေလေပုံလေးပေါ်သွားပြီပေါ့နော်ငှက်ကဆိုတဲ့ဒီမှာဆိုရင်တအားကြီးနေတယ်နော်ငှက်ကိုသေးမယ် control key နဲ့ TQ တွန်းနေလိုက်မယ်ပြင်မှာ transform box လေးပေါ်လာနော်အဲ့ဒါလေးကိုကျွန်တော် shift key ကိုလက်ကဖိထားမယ်ဖြစ်တယ်ပေါ့ဒီလိုညင်ညာလေးဖြစ်အောင်ဒီလိုဆွဲလိုက်မယ်ငှက်ကလေးဒီမှာသေးသေးလေးဖြစ်သွားနော်ဟိုဒါလေးကိုလိုချင်တဲ့အနေထားရွှေ့ပေါ့ဒီနေ့ရွှေ့လဲပြီးတော့ enter ခေါ်လိုက်မယ်ငှက်တစ်ကောင်ရပြီဒီဘက်ကကျွန်တော်မူတူလေးကိုယူထားမယ်နောက်ငှက်တစ်ကောင်ထပ်ပွားမယ် keyboard ကနေ order ကိုဖိထားမယ် PPT ပေါ်မှာဆွဲပြမယ်နောက်ငှက်တစ်ကောင်ထပ်ပွားလိုက်မယ်ဒီနေ့နော်နောက်ထပ်ပွားမယ် keyboard ကနေ order ဖိလိုက်ပါမောင်းနဲ့ဖိပြီးတော့ဆွဲလိုက်မယ်ဒီမှာဆိုငှက်3ကောင်ရပါမယ်နော်ဟုတ်ပြီဒီမှာတစ်ခါသွားမယ်ဒီအောက်ကကျွန်တော်နာမည်လေးတွေကို select map လုပ်နော်ဒီမှာ rectangular marquee နဲ့ယူမယ် rectangular marquee ကနေဒီမှာဒီအောက်ကဟာလေးတွေကိုကျွန်တော်ဝိုင်းလိုက်မယ်ပေါ့နော်ဒီမှာ select map မှာ control x ဘက်ကဖြတ်ယူလိုက်မယ်ပေါ့နော်ဒီဘက်ကိုသွားမယ် control v ဆို paste လုပ်လိုက်ပေါ့နော်ဒီမှာဆိုသေးနေတယ်လေ control နဲ့ t ကိုနေလိုက်မယ် transform box ပေါ်လိုက်နော်အဲဆိုကျွန်တော် shift ကိုဖိထားလိုက်ပဲဒီလိုပေးရဆွဲလိုက်တဲ့ကောင်အရွယ်စားညီညီနဲ့ကြည့်တော့ပေါ့နော်ဒီမြောက်ကြည့်ပါမယ်အမောက်ကလေးနဲ့ဖိလိုက်ပဲကိုလိုချင်တဲ့အနေထားကိုဒီလိုမျိုးတင်လိုက်ပေါ့နော်ကြိုက်ပြီဆိုတော့ keyboard ကနေ enter ခေါ်လိုက်မယ်နော်မပုံပုံရပြီဒီပုံလေးအားလုံးကိုကျွန်တော်ပေါင်းတော့မယ်ပေါင်းဖို့အတွက်ဒီဘက်ကနေကျွန်တော်အကုန်လုံး select မှတ်ရမယ် keyboard ကနေ shift ကိုတစ်ချက်ဖိထားမယ်နောက်ကအောက်ဆုံး layer တစ်ချက်နှိပ်လိုက်မယ်အကုန်လုံး layer တွေကို select မှတ်ပြီးသားဖြစ်ရနော်အဲ့ဒီမှာ control key နဲ့ e key ကိုတွန်းနှိပ်လိုက်မယ်ဟောဒါဆိုရင်တပုံနဲ့ဖြစ်သွားပြီကိုတခါဦးစင်တို့ slide 2တွေကြောင်းရှင်းပြပေးပါမယ် slide 2ကတော့ cropping 2ရဲ့အောက်မှာကွဲနေပါတယ်ဒီမှာတစ်ချက် click မယ်နော် cropping 2ကိုဒီအောက်မှာဆိုရင် slide 2တွေရှင်နော်ဒီမှာ slide 2တွေကိုယူလိုက်မယ်ယူလိုက်ပြီးတော့ဒီဘက်ကအရင်ဆုံး slide 2တွေတစ်ချက်ဆွဲပြရမယ်နော်ဆွဲကြည့်တဲ့အခါမှာဒီမှာကြည့်ပါအခုလိုမျိုး slide 2နဲ့ဆွဲထားတဲ့အကွက်ကလေးကလိမ်မော်ရောင်လေးပေါ်နေပေါ့နော်ဘေးမှာလည်းအကွက်တွေပေါ်နေတယ်ဒါကိုဦးစင်မကြိုက်ဘူးဆို keyboard ကနေ delete ကိုနှိပ်လိုက်ပြီးဒီ slide 2ချက်ဖြတ်လိုက်လို့ရနော်နောက်ကထပ်ဆွဲမယ်ဒီဘက်က slide 2ကိုရွေးထားမယ်ရွေးထားလိုက်ပြီးဦးစင်တို့မှာနောက်တစ်ခွက်ထပ်ဆွဲလိုက်မယ်ခုလိုမျိုးပေါ်လာဒီ slide 2ကိုဦးစင်တို့အကွက်တွေကိုပြုပြင်ခြင်းသေးတယ်ပေါ့နော်အရွယ်စားလေးသေးတာကြီးတာလှုပ်ချင်တယ်လှုပ်ချင်ဆိုအဲ့ဒီ slide 2ရဲ့အောက်မှာဆိုလို့ရှိရင် slide select 2ဆိုရှင်နော်အဲ့ဒီတစ်ချက်လိုက်ပါနော် click လိုက်ပြီးတော့ဒီဘေးကအနားဆုံးလေးတွေဒီလိုမျိုးဆွဲပြီးတော့ကျင်းတာချုံတာလေးလုပ်လို့ရတယ်ဒီမှာ mouse link နဲ့ fill လိုက်ပြီးတော့ဒီလိုမျိုးဆွဲရတယ်ဒီမှာဦးစင်တို့ဒီ Google ဆိုတဲ့နေရာကိုဒီလိုမျိုးဖိဆွဲလိုက်မယ်အော်ဒီမှာ Google မှာတခုဝင်နော်နောက်တစ်ခါဒီဘက်ကဦးစင် slide 2လေးကိုပြန်ရွေးမယ် slide 2လေးကိုရွေးမယ်ရွေးလိုက်ပြီးတော့ဒီဘက်ကဦးစင်နော်အရှင်သူစိတ်တာဆိုတဲ့နာမည်ကိုလည်း slide 2လေးနဲ့ဒီလိုမျိုးဆွဲလိုက်မယ်အော်ဒီဘက်မှာလည်းတခုဝင်နော်ဒီအပေါ်ဆုံးမှာလည်းဦးစင်တို့ slide 2နဲ့တစ်ချက်ပြန်ဆွဲမယ်အပေါ်မှာလည်းဟိုမှာတော့ဒါဆိုရင်အချက်က3ချက်ဖြစ်မှာဒီမှာတစ်ကွက်2ကွက်3ကွက်ဒီအကွက်တွေမှာဦးစင်တို့ link တွေလည်းချိန်လို့ရပါတယ်ဒီ Google ဆိုတဲ့အကွက်ကလေးကိုဦးစင်တို့ link ချိန်ချင်တယ်ပေါ့နော် link ချိန်ချင်လို့ရှိရင်အရင်ဆုံးဦးစင်တို့ internet ချိန်ထားမယ် internet ချိန်ပြီးဦးစင်တို့ browser တစ်ခုကိုဖွင့်လိုက်မယ်နော်ဒါလေးကိုခဏဝစ်လိုက်မယ်ဝစ်လိုက်ပြီးတော့ဒီဘက်ကဦးစင်တို့ဒီ browser တစ်ခုကိုဖွင့်လိုက်မယ်ပေါ့နော်ဒီမှာ browser ပွင့်သွားပြီ browser မှာဦးစင်တို့ Google နဲ့ link ချိန်ချင်ဒီပုံမှာ Google လို့ရိုက်လိုက်ပေါ့နော်ပေါ် Google လို့ရိုက်ပြီးလို့ရှိရင်အမှ enter ခေါက်လိုက်ပေါ့နော်ဒီမှာ Google ပေါ်လာမှာပေါ့ဒီပေါ်က URL မှာဒီမှာ https column / so လို့ရှိရင်အဲ့ဒါလေးကိုစင် copy ကူလိုက်ပေါ့နော်control copy ဆိုကူလိုက်ပေါ့နော် control C နဲ့ copy ကူလိုက်ကူပေါ့ blow ကူဒါလေးကိုခဏတော့အောက် click မှာတင်ထားလိုက်မယ်ပြန်ဖွင့်ဒီထဲမှာအဲ့ဒီခုနကဦးစင်တို့ copy ယူထားတဲ့ link လေးကိုချိန်ချင်တာနော်ဒီအကွက်ပေါ်မှာဦးစင်တို့ဒီ mouse click တင် right click ချက်နေလိုက်ပါမယ်ကိုလို box လေးပေါ်လာနော်အပေါ်မှာ edit / option ဆိုရှင်နော်အဲ့ဒါကို check လုပ်ပြီးနှိပ်လိုက်မယ်နော်ကိုလိုမျိုးပေါ်လာတယ်ဒီမှာ name မှာကြာလို့ရှိရင်ကိုပေးချင်တဲ့အမည်ပေးပေါ့အကယ်၍ဦးစင်ကဒါလွယ်လွယ်ကူကူပဲဒီမှာ0012လို့ပေးလိုက်မယ်အမည်လေးပေးချင်လို့လည်းပေးလို့ရနော်ဒါလွယ်လွယ်ကူမပေးဘက်ထားရရနော်ဒီ URL မှာခုနကဦးစင်တို့ copy ယူထားတဲ့ဟာလေးကိုဒီမှာ paste လုပ်လိုက်မယ်ပေါ့နော်ဒီ link လေးတစ်ခုဝင်ပါပြီဒါ okay နှိပ်လိုက်ပါမယ်ဒါဆိုဦးစင်ဒီဓာတ်ပုံလေးကဒီ Google မှာတော့ဘလို့ချိန်ပါဘောနော်တရား Google ကဒီ Google ဆိုတဲ့ဒီနေရာကိုရောက်မှာနော်ဒီဓာတ်ပုံလေးကိုနှိပ်လိုက်တာနဲ့ခုနက browser ပုံပြီးတော့တစ်ခါလေးရောက်သွားပါလိမ့်မယ်ခုတစ်ခါဒီဦးစင်တို့ဒီအရှင်သူစိတ်တာဆိုတဲ့နာမည်လေးပေါ့နော်အဲ့ဒီနာမည်မှာလည်းဦးစင် Facebook ကောင်နဲ့ link ချိန်ပါမယ်ဦးစင်တို့ဒီ browser ကိုဖွင့်မယ် browser လေးနဲ့ဦးစင် Facebook ကိုရိုက်ချလိုက်မယ်နော်အောက်မှာ Facebook ရှိတယ် check လိုက်မယ်မအပေါ်မှာဒီ URL မှာဒါလေးကို copy ယူလိုက်မယ်နော်control C ဆို copy ယူလိုက်မယ် copy ယူလာလေးကိုအောက် click မှာခဏလေးဝတ်ထားလိုက်မယ်ဒီပုံမှာတစ်ချက် click လိုက်မယ်နော် click လိုက်ပြီးတော့ဒီမှာ edit / option ဆိုတဲ့တဲ့ကိုတစ်ချက်ဝင်လိုက်မယ်နော်ဒီ URL မှာ paste လုပ်လိုက်မယ်ဒါဦးစင် Facebook ကောင်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီအပေါ်ဟာလေးကိုဒီ name မှာပေးချင်ပြီးမပေးချင်တဲ့ဒီတိုင်းပဲထားလိုက်နော် okay နှိပ်လိုက်ပါတော့မယ်ရပါပြီနော်ဒါဆိုရင်ဒီပုံလေးတစ်ခုကဒါရသွားပြီပေါ့ခုလိုမျိုး slide 2နဲ့အစစ်စစ်အမှောင်မှာလောက်ထားတဲ့ပုံတွေကို watch ပေါ်မှာတင်လို့ရှိရင်ရိုးပုံတွေတင်ရလည်းမတူပါဘူးဒါပို့ပြီးတော့ပေါ်လာမြန်ဆန်တယ်ပေါ့နော်ရိုးပုံတွေလို့စောင့်စရာမလိုပါဘူးခုလို link တွေလည်းချိန်လို့ရတယ်
ဒီပုံသိမ့်ပါတော့မသိမ့်ဖို့အတွက်ဥစဉ်တော့ file ထဲဝင်မယ် file ထဲကနေမှာ sit forward and device ဆိုရှင်เนาะအဲ့ဒါတစ်ချက် click လိုက်ပါမယ်ခုလိုမျိုးအကွက်ကလေးပေါ်လာပါပြီဒီကွက်ကလေးထဲမှာကိုကြိုက်တယ်လို့ပြင်လို့ရပါသေးတယ်ဒီဘောကဒါ file type ပါ file type ထဲမှာလောလောဆယ် JPEG ကိုရွေးထားတယ်เนาะအခြားဟာတွေကိုလည်းပြောင်းမလို့ရွေးရအောင်ဥစဉ်တော့ဒီငကို JPEG တိုင်းမှာထားလိုက်မယ်เนาะဒီအောက်က lower ဆိုတာသူ quality ပေါ့เนาะ quality မှာကိုပြင်ရင်လို့ပြင်လို့ရပါတယ်တစ်ချက် click လိုက်မယ်เนาะအောက်ကဥစဉ် height ကိုပြောင်းလိုက်မယ်ဒါဆို height ဖြစ်သွားပြီเนาะဒီမှာကိုကြိုက်တယ်လို့ပြင်ပြီးဆိုရင်တော့အောက်က save တစ်ချက်နေလိုက်ပါမယ်ကိုလို dialog box လေးထပ်ပေါ်လာတယ်ကိုကဒီ file ကိုဘယ်နေရာမှာသိမ်းနေတာလဲဥစဉ်ကတော့ဒီ file ကို document ထဲမှာသိမ်းမှာเนาะဒီမှာ document ကိုယူပလိုက်မယ်ဒီပေါ်မှာ document ဖြစ်သွားပြီเนาะဒီအောက်မှာဆိုလို့ရှင်ကြည်ပါ file name နဲ့ဘာအမည်ပေးမှာလဲလေပေးချင်တဲ့အမည်ပေးပေါ့เนาะမပေးသူ့တိုင်းထားလို့လည်းရပါတယ်ဒီမှာဆိုလို့ရှင် format မှာဆိုလို့ရှင်သူက2မျိုးပြတာเนาะအောက်မှာလည်းအမျိုးရွေးစရာရှင်เนาะလောဆယ် 80mm image ဆိုပြီးတော့ပြတယ်ဒါကိုဥစဉ်ရွေးထားလို့ရှင်ဒီဘက်မှာ folder လေးတစ်ခုနဲ့ဓာတ်ပုံလေးတွေပြမယ်ဒီဘက်မှာ 80mm file လေးတစ်ခုလည်းပြမယ်เนาะကဲ save လုပ်လိုက်ပါမယ်အဲ့ဒါစိတ်ပြီးတော့เนาะဒါလေးကိုခဏတင်လိုက်ပါမယ်ဥစဉ်ကတော့ပြန်ဖွင့်မယ် this pc တွေကနေလည်းပြီးတော့ခုနဥစဉ်တို့တင်ထားတဲ့ file လေးကဒီ document ထဲမှာတင်ထားเนาะ document file ကို double click နဲ့ဖွင့်လိုက်မယ်เนาะခုလိုမျိုး file လေးနှစ်ပိုင်းရတယ်အပေါ်က image ထဲမှာခုနဥစဉ်တို့ပိုင်းထားတဲ့အပိုင်းပိုင်းလေးတွေမှာပေါ်နေတယ်ဒီအောက်မှာ lampstand ဆိုတာလေးကတွေ့တယ်เนาะအဲ့လေဥစဉ် double click နှိပ်ပြီးဖွင့်လိုက်မယ်ခုလိုမျိုးလေးပေါ်လာเนาะဒါလေးပိတ်ဒါလေးပိတ်ဒီမှာဆိုဒီရိုးရိုးပုံမှာဒီလိုတင်လိုက်ဆိုရင်မောက်ကလေးကအခုလိုမျိုးမြားလေးနဲ့ပြဒီ Google ပုံမှာတင်လိုက်ဟောအခုမှလက်ကလေးပုံစံနဲ့ပြောင်းမယ်နော်ဒါဆိုရင်ဒီ Google ကိုနှိပ်လိုက်တာနဲ့သူက Google ကိုတခါတည်းခေါ်သွားမှာဒီ name မှာဆိုလို့ရှိရင်ကိုလက်ကလေးပြနော်ဒီ name ကိုနှိပ်လိုက်တာနဲ့ Facebook ကောင်တခါတည်းခေါ်နော်ဒီမှာ Google ကိုတစ်ချက်နှိပ်ပြမယ်ခဏစောင့်ပြလိုက်ပါဟောဒီမှာ Google တွေကိုရောက်ပဲနော်ဒါလေးကိုပြန်ပြီးဖတ်ဆုပ်လိုက်မယ်ဒီကဥစဉ်တို့ဒီ name ကိုတစ်ချက်နှိပ်လိုက်မယ်ဟောဒီမှာဆိုရင်ဒါဥစဉ် Facebook ကောင်ကိုရောက်သွားပါပြီတော့ပတ်ပြန်ဆုံးမနော်အခုလိုနီးတွေနဲ့ဒါကျွန်တော် website တွေမှာဆိုရင်ဒီပုံတွေကိုအသုံးပြုလို့ရပါတယ်ကျွန်တော်ဒီနေ့သင်ခန်းစာကိုတော့ဒီမှာပဲနားလိုက်ကြရအောင်